ကောင်မလေးတယောက်ကပြောတယ်လူတယောက်ကိုတကယ်လွတ်ချလိုက်နိုင်တဲ့ခံစားချက်ကိုကျမနောက်မှသိလိုက်ရတယ်အဲ့ဒီခံစားချက်ကတအုံအုံမြင်နေတာမျိုးမဟုတ်ဘူးနှလုံးသားတစ်ချက်ပဲချွေသွားတာမျိုးလည်းမဟုတ်ဘူးနေ့စဉ်ဘဝကိုကျမဆက်လက်ဖြစ်တတ်နေပြီသမင်းဆိုင်ချင်းအလုံးစင်းချင်းခင်းဆုံနေချင်းမှာသူ့ကိုသတိရနေတတ်ပေမဲ့ဘာလိုက်မှမထတော့တာပဲသူနဲ့အကြာကြီးရင်းနေခဲ့ပြီလေစိတ်ညစ်ပြီးတော့လေအစွမ်းကိုချက်ခဲ့ပြီလေတဲ့လူတယောက်ကိုလှူချရတာအရင်ခက်ခဲမယ်လို့အရင်ကကိုရိုထင်နေတယ်တဲ့ဦးပြတ်မကျန်ချက်ခဲဘူးတော့သတိမရအောင်အလွမ်းအောင်နေဖို့ဆိုတာကမဖြစ်နိုင်ဘူးလေဒါပေမဲ့အချင်းကြလာတာနဲ့အမြကိုယ်ရောဟာနောက်ဆုံးကိုအချင်းချင်းပြန်မလဲချင်နိုင်တော့ပျော်ရွှင်နေတာဝမ်းနေခဲ့တာတွေထထလင်းလင်းတော့မထိတွေ့ချင်တော့ဒီနေ့နေဘဝမှာနေသားချောက်ဖို့သာချိုးစားနေထိုင်ပြီးတော့လေတယောက်တည်းဆိုရမယ်လေနေရက်ကိုအချမ်းစွာပင်ချက်တန်းချင်တော့တယ်လူတယောက်ကိုလှုပ်ချလိုက်ပြီးဆိုတာကိုစကားအဖြစ်သာပြောရုံမဟုတ်ပဲစိတ်နှလုံးသားထဲကနေပါလှုပ်ထုတ်လိုက်တင်တာပါသူ့တရင်ကိုကြားလေဘာမှခံစားချက်မရှိတော့ဘူးသူတပ်ပုံမြင်လဲရှင်မခုံတော့ဘူးမတော်လို့လမ်းမှာဆုံးခဲ့ရင်လဲစိတ်တဘောရာကြီးကြီးနဲ့ရှင်ဆိုင်ရဲတယ်တွေ့ဆုံခြင်းရဲ့အထိပ္ပယ်ဟာအိုမင်းနဲ့အထိလက်တွဲသွားမယ်ဆိုရင်မဟုတ်ဘဲမြို့ဦးသားရဲ့ချီးပြင်းရင်ကြလာမှုကိုမျက်မြင်ကိုယ်ဝေခံစားဖို့လည်းဖြစ်တယ်တကယ်လို့လမ်းတစ်ဝက်မှာလမ်းခွဲဖို့အကြောင်းဖန်လာရင်လည်းဆိတ်လက်ပေါ်ဝါစွာနဲ့လက်ပြနှုတ်ဆက်ကြရင်ပေါ့ချစ်ခဲ့ဘူးတာတွေပျော်ရွှင်ချီးနှုတ်ခဲ့ဘူးတာတွေအတူရှောင်းလန်းခဲ့မှုတဲ့အချိန်ကြီးရဲ့တွေ့ဦးမှတ်သားထားပြီးကိုနဲ့သက်ဆိုင်တဲ့ဘဝခီးလန်းကိုဆက်လက်ရှောင်းလန်းရုံပေါ့နေရဲ့ကဘာမှာနေဟာနေရဲ့အလေးဖြစ်ပါစေအမြဲတမ်းထုံးလင်းတောက်ပနေပြီးဆွဲဆောင်မှုနဲ့ပြနေပါစေလို့ကိုတောင်းစုပြုပါတယ်ပေါ့